မျက်လုံးနဲ့ပတ်သက်ပြီးတော့ကျွန်တော်ကြိုက်တဲ့သူကအဲ့လိုမျိုးတုံးတုံးလေးရောက်ရှိရပါတော့မြန်မာနိုင်ငံမှာဆိုကိုအခုတားကြီးကြိုက်တယ်အဲဒီကိုရဲတဲ့ကြိုက်တယ်ကိုထောင်းလေးကြိုက်တယ်ပေါ့နော်သူတို့မျက်လုံးတွေကဟိုဘယ်လိုတချို့ဟာတွေကြတော့လောက်ယူရတဲ့မျက်လုံးတွေရှိတယ်ကျွန်တော်မျက်လုံးတွေကတော့လောက်ယူရတဲ့မျက်လုံးတွေထဲမှာပါတယ်အဲသူတို့မျက်လုံးတွေ original ကအဲ့လိုမျက်လုံးတွေဖြစ်တယ်ပြီးတော့သူတို့ကမူးနဲ့ခံစားချက်နဲ့ဆိုတော့ရမ်းမိုက်တယ်ပေါ့နော်အဲတော့ကျွန်တော်တို့ကဟိုလုပ်ရတယ်ဆိုတော့အကောင်းဆုံးလေးဆက်အောင်လို့ကျွန်တော်တို့စူးစမ်းနေတာပေါ့ဗျာဒီ7နဲ့ခုစတော့ဒီအချင်းနာပြပါဆိုတဲ့ဇလန်တွေ့တဲ့ကျွန်တော်ရိုက်နေတယ်ပြီးတော့မယ်ကျွန်တော်ခုနလာပိုင်းထဲမှာရုပ်ရှင်ကတကားရိုက်ဖို့ရှိရှစ်လာပိုင်းနဲ့မတကားရှိရပါဘူးခုနလာပိုင်းထဲမှာတော့ကျွန်တော်တိတ်မလုပ်ဘူးတဲ့ဟိုဘယ်လိုပြောမလဲဒီရွာပေါ့နော်နေအဲ့လိုပုံစံဇက်ကားတဲ့ဇက်ကောင်လိုပုံစ
ပါတယ်။အဲ့လိုမျိုး action car လို့ပုံစံမျိုးတွေအဲဒါမှမဟုတ် action comedy action drama အဲ့လိုဇာတ်လမ်းလေးအများကြီးရေးဖို့ရှိပါတော့။ဟုတ်ကဲ့ပါကျွန်တော်အားပေးတဲ့ပရိသတ်ကြီးတွေအတွက်ကျွန်တော်အများကြီးကျေးဇူးတင်ပါတယ်။ရှေ့လျှောက်ပြီးတော့ကျွန်တော်ဆက်လက်ပြီးအားပေးပါကျေးဇူးပါ။